မန္တလေးတိုင်းပြည်ဦးလွင်ခရိုင်မတရားမြို့နယ်တွင်စစ်မှုထမ်းရန်အတွက်မတရားချင်းကျောက်ဖိအားပေးနေသူများကိုထိရောက်စွာရေးယူပြီးစစ်မှုထမ်းရန်အတွက်ဆင့်ခေါ်ခြင်းခံခဲ့ရသူအလုံးများကိုကိုလိုနိုင်ရေးအတွက်ကူညီသွားမည်ဖြစ်သောမတရားမြို့နယ်ပြည်သူ့ကော်မတီအဖွဲ့ပကဖသတင်းနှင့်တာဝန်ခံကိုဘုတော့ကရန်ကုန်ခေတ္တမီလာဌာနသို့ပြောဆိုခဲ့ပါသည်အကြမ်းဖက်စစ်ကောင်စီကစစ်မှုထမ်းရန်အတွက်ထုတ်ပြန်ပြီးနောက်မတရားမြို့နယ်အတွင်းနှင့်ပြည်သူများပေါ်ဖိအားပေးခြင်းကြောင့်ငွေညစ်နေသည့်လဝကဒွေအုံရက်ွက်အချို့ရည်မှုစိန်မှုနှင့်အကြမ်းဖက်စစ်ကောင်စီနောက်လက်များပေါ်မှထိရောက်စွာရေးယူမည်ဖြစ်ကြောင်းထို့ကြောင့်စစ်မှုထမ်းရန်အတွက်ဖိအားပေးခြင်းကြောင့်နေမှုများနှင့်နေရန်အမည်များအားတော်လရင်တပ်ဖွဲ့များထံသို့ထိထိရောက်ရောက်သတင်းပေးတိုင်ကြားနိုင်ကြောင်းအသိပေးပြောဆိုခဲ့ပါသည်အကြမ်းဖက်စစ်ကောင်စီနောက်လိုက်လဝကထွေအုပ်အချုပ်ရေးမှုရိုင်းမှုများသည့်နိုင်ငံရေးမတည်ငြိမ်မှုဖြစ်စေမှုကိုအခွင့်အာရယူပြီးပြည်သူများမတရားချင်းကြောင့်စစ်မှုထမ်းရန်အတွက်ဖိအားပေးငွေညှစ်ထုတ်အကျိုးစီးပွားရှာနေသူတွေကိုသိရှိရပြီးဖြစ်ပြီးတိုင်းပြည်အတွက်တပ်ပေးတပ်ပွဲဝင်နေကြသည့်ရဲဘော်များနှင့်စစ်ဘေးတန်ကြောင့်ဒုက္ခရောက်နေသူတွေကိုလစ်လျူရှုပြီးကိုယ်ကျိုးစီးပွားကိုရှေ့လန်းတင်နေသည့်လဝကထွေအုပ်အချုပ်ရေးမှုရိုင်းမှုနှင့်စစ်ကောင်စီနောက်လိုက်များနှင့်ဖြင့်၎င်းတို့၏လူရဲများကိုရတန်းကရကြရန်အတွက်ပြင်းပြင်းထန်ထန်တိုက်ပွဲလိုက်ကြောင်းထုတ်ပြန်ကြမှာပါရှိခဲ့ပါတယ်။မတရားညွန်တဲ့အတွင်းတသားသမားစုဆောင်မှုကိုမိမိတို့သဘောဆန္ဒလျောက်စစ်ကောင်စီမှဖိအားပေးခြင်းကြောင့်ခိုင်းစေသည့်ဖြစ်စေလုံးဝလုံးဝမပြုတ်လို့ပဲပြည်သူများနဲ့အတူပူးပေါင်းကြရန်ပြည်သူများအနေဖြင့်လည်းစစ်မှုထမ်းစင်ခေါ်စာရောက်ရှိလာပါကတော်လိုင်းရဲတပ်ဖွဲ့များထံချိတ်ဆက်ဆောင်ရွက်၍ခုလုံခွင့်ကူညီများတောင်းခံကြရန်အတွက်တိပေးပြောဆိုခဲ့ပါတယ်။ပြည်သူလူထုသဘောဆန္ဒမပါဘဲအတင်းအဓမ္မတတသည်စုဆောင်နေသည့်စစ်ကောင်စီလောက်ခံမိသည့်ဖွဲ့စည်းမှုမိသည့်လူပုဂ္ဂိုလ်မှုထိရောက်စွာအပြစ်ပေးရေးယူဆောင်ရွက်မည်ဖြစ်ကြောင်းပြည်မိထံတည်ပေးသွားမယ်လို့မတရားမျိုးနဲ့ပြည်သူ့ကော်မတီအဖွဲ့မှထုတ်ပြန်ကြေညာသွားခဲ့ပါသည်တွန်အန်ဒရီအစီရင်ခံစာထုတ်ပြန်ခဲ့ပြီးနှစ်လကြာမှ UOB ဘဏ်ကနေအခုလိုပိတ်သိမ်းလိုက်တာပါမစ္စတာတွန်အန်ဒရီအစီရင်ခံစာထဲမှာမြန်မာစစ်တပ်ကလက်နက်တွေဝယ်ယူရမှာစင်ကာပူဘဏ်တွေကိုကြက်ကြက်ပြက်ပြက်တုံးချနေကြအောင်ဖော်ပြထားပါတယ်ဒီကဲဇူလိုင်လ3ရက်နေ့ကလည်းစင်ကာပူနိုင်ငံသားရဲ့ဝန်ကြီး PPM Balakrishnan ကပါလီမန်မတ်တည်ရန်မေကွန်ကိုဖြစ်ကြရမှာစင်ကာပူနိုင်ငံအနေနဲ့မြန်မာနိုင်ငံနဲ့ကုန်သွယ်မှုကိုပိတ်ပင်ထားမှရှိပဲအရသာပြည်သူတွေကိုတိုက်ခိုက်ရမှာလက်နက်ဖြင့်အသုံးပြုနိုင်မဲ့ကုန်ပစ္စည်းရောင်းချမှုတွေကိုသာပိတ်ပင်ထားကြောင်းပြောကြားသွားပါတယ်ရှင်။နောက်ထပ်တင်ဆက်ပေးမယ့်သတင်းတစ်ပုဒ်ကတော့တပ်တွင်းတပ်ပြင်စီလုံးညီညွတ်ရေးဆောင်ရွက်ဖို့လို့နဆက်ကဥက္ကဋ္ဌပြောဆွဲတဲ့တွင်တပ်တွင်းတပ်ပြင်စီလုံးညီညွတ်မှုရှိအောင်ကြိုးပမ်းဆောင်ရွက်လိုအပ်တယ်လို့တဘာဝဘေးရန်နေရာကြောက်ခဲ့ချိန်မှာလည်းအစိုးရတပ်မတော်အပူပေါင်း၍ဒေသကြီးကျွန်းများကိုဆောင်ရွက်ပေးခဲ့တဲ့ဥနဆက်ကဥက္ကဋ္ဌပို့ချုပ်မှုကြီးမြောင်လိုင်းကပြောပါရယ်။တဘာဝဘေးနဲ့ခံခဲ့ရသောရခိုင်ပြည်နယ်ရတိတောင်မြို့နယ်နှင့်ဘူးတိတောင်မြို့နယ်တို့မှဌာနဆိုင်ရာဝန်ထမ်းများမြို့မီမြို့ဖားများနှင့်တနေများရှိအရာရှိစစ်သည်မိသားစုများနှင့်တွေ့ဆုံခြင်းအထက်ပါတိုင်းပြောကြားခဲ့ခြင်းဖြစ်ပါရယ်။နာဆာကဥက္ကဋ္ဌကဒေသခံပြည်သူများသည့်မိမိတို့တိုင်းသားများဖြစ်ပြီးတမြင်တဲ့နေ့တရင်တဲ့တော့တလင်းတဲ့တူတူရှူနေကြသူများဖြစ်တဲ့ဖြင့်ချစ်ချစ်ခင်ခင်ရင်းရင်းနှီးနှီးသို့အကျိုးဆောင်ကိုအကျိုးဆောင်ဖြစ်နေထိုင်သွားမည်ဆိုပါကဒေသတော်တမှုကိုအထောက်အကူပြုမည်ဖြစ်ကြောင်းတက်တွင်တက်ပြင်းစီလုံးညီညွတ်မှုရှိအောင်ကြိုးပမ်းဆောင်ရွက်လိုအပ်ကြောင်းယခုတဘာဝဘေးနံကြောင့်ခဲ့ချိန်မှာလည်းအစိုးရတက်မတော်ပူပေါင်း၍ဒေသအကျိုးများကိုဆောင်ရွက်ပေးခဲ့သည်ဟုပြောပါရယ်အစိုးရတက်မတော်နှင့်ပြည်သူတို့ကိုစီလုံးညီညွတ်စွာဆောင်ရွက်မည်ဆိုပါကဒေသတစ်ခုချင်းမှာဆံပြွေးနိုင်ငံတော်ကြီးတစ်ခုလုံးဖွံ့ဖြိုးတိုးတက်လာမည်ဖြစ်ကြောင်းလည်းထည့်သွင်းပြောကြားခဲ့ပါရယ်နာဆာကဥက္ကဋ္ဌအနေဖြင့်၎င်းတို့တပ်ပိုင်းဆိုင်ရာကိစ္စများကိုဆောင်ရွက်နေခြင်းကြောင့်ဆိုပါပြောဆိုမှုပေါ်မှတ်ချက်မပြုလိုကြောင်းရခိုင်နိုင်ငံ၏သမ္မတဥက္ကဋ္ဌပြောပြပါရယ်။ပြည်ပကမီဒီယာများတခြားဖွဲ့စည်းများကိုတပ်ကိုစိတ်တိုက်ပိုင်းဆိုင်ရာတိုက်ခိုက်မှုများကိုကြွန်လာရန်အဓိကလိုအပ်သည်ဟုပြောဆိုခြင်းဖြစ်ကြောင်းတင်နကမဟာပြွာလေးလိုက်ဖွဲ့မှဒါရိုက်တာဦးသိန်းထွန်းကပြောပြခဲ့ပါရယ်။၎င်းကသမိုင်းကြောင်းတစ်ချောင်းမှာတပ်ကအားနည်းသွားတဲ့အချိန်မျိုးမှာတိုင်းပြည်လုံးကျွင်းနဲ့ကာကွယ်ပိုင်မှာတော်တော်လေးအင်အားကြီးနေသွားတဲ့ဟာရှိတဲ့အခါကျတော့အခုဆိုရင်လည်းမြန်မာနိုင်ငံအနေနဲ့ဒီမိုကရက်တစ်သွားနေတဲ့အချိန်တမတော်ကဘေးလန့်လိုရမယ့်နေရာမျိုးမှာတော်တော်လေးထောက်ထောင်တင်းတင်းခိုင်ခိုင်မာမာသွားနိုင်မှုလို့လည်းဆိုလိုတာကတော့ပြင်ပ ideology တွေကတည့်ရတွဲခေါ်ပိုင်းနေမှာလာပြီးစိတ်ဝင်သွားသလိုမရဘူးအဲ့ဒါမျိုးကအတိတ်ကစီလုံးညံ့ညွတ်မှုရှိရဆိုတဲ့ဟာအဲ့ဒါမျိုးကိုအတိတ်ကထားပြီးဦးတည်ပြီးပြောပြနေတာပြီးခဲ့2021ခုနှစ်ဖေဖော်ဝါရီလတရနေ့ကမြန်မာတပ်မတော်မှ LD ဆိုရကို2020ထွေထွေရက်ောက်ပွဲမဲဆင်းအငင်းပွားမှုအမဖြစ်ရှင်းမဲ့အစိုးရဖွဲ့စည်းအကျိုးပန်းတည်ဆိုကဖြုတ်ချရင်နိုင်ငံတော်ကိုအရေးပေါ်ကြေညာထားပါတယ်ထို့နောက်မြန်မာတပ်မတော်အားပြန်လည်ဖြုတ်ချနိုင်ရင်ဒီမိုကရေစီရာစုများမှာတော်လန်တိုက်ခိုက်မှုများလည်းရှိနေသလိုတပ်တွင်းပြုတ်ကွဲရေးကိုလည်းလှုပ်ဆောင်နေကြကြောင်းနိုင်ငံသုံးသက်သူများကပြောပါတယ်ရှင်ဆက်လက်ပြီးတော့မြောက်ကိုရီးယားရဲ့နျူကလ ியர் ရီမတ်ချက်ကိုဟန်တာမှုအားပြတ်သားစွာလှုပ်ဆောင်မှုတောင်ကိုရီးယားပြောဆွဲတဲ့တွင်မြောက်ကိုရီးယားရဲ့နျူကလ ியர் ရီမတ်ချက်များကိုဟန်တာရင်နိုင်ငံတကာတိုင်းဝိုင်းခိုင်မာသောတန်လိပ်ထံကိုရှင်းလင်းပြတ်သားစွာဖော်ပြဖို့အချိန်ကြာပြီဖြစ်ကြောင်းတောင်ကိုရီးယားသမ္မတယွန်းဆော့ရဲကပြောသည်ဟုအေပီသတင်းဌာနကဖော်ပြခဲ့ပါသည်၎င်းနှင့်ပြည်မြောက်ကိုရီးယားကြီးထွားလာနေသောလက်နက်တိုက်ကိစ္စကိုမြို့တော်ကင်တွင်ရမည်ကိုယခုရက်သတ်မှာနေတော့ကောင်းဆောင်များနေဆွေးနွေးတာအစီအစဉ်ထားသည်ဟုပြောပါသည်တောင်ကိုရီးယားသမ္မတယွန်းဆော့ရဲကလစ်တူရေးနီးယားနိုင်ငံလီဗတ်နီးယားမှာကျင်းပမည်နေတိုးနှစ်ပတ်လည်ညီလာခံကိုတက်ရောက်မှာဖြစ်ပါတယ်
အခုချိန်ကမြောက်ကိုရီးယားနျူကလ িয়ার လက်နက်စီမံကိန်းကိုဟန်တာသွားဖို့နိုင်ငံတကာတိုင်းဝမ်ရဲ့တန်တိတ်ထားမြောက်ကိုရီးယားနျူကလ িয়ার လက်နက်ထုတ်လုပ်ခြင်းနဲ့ဆန္ဒထက်ကိုပို့ပြီးပြင်းပြအကောင့်နဲ့ဆိုတာကိုပြရမယ်ချိန်ဟုယွန်းဆော်ရဲကပြောပါရယ်ယွန်းဆော်ရဲ့တင်ကြီးလာကန်ကိုတင်းနစ်ဆက်တိုက်တယောက်လာခြင်းဖြစ်ပြီးကမ္ဘာအကြီးဆုံးစစ်မဟာမိတ်ဖွဲ့ကြီးနဲ့ရင်းရင်းနှီးနှီးဆက်ဆံလို့ဒီဆန္ဒကိုဖော်ပြနေပါရယ်တန်ကိုရီးယားမှာမြောက်ကိုရီးယားနျူကလ িয়ার လက်နက်အန်တီရဲ့ပြင်အမေရိကန်တရုတ်ပြိုင်ဆိုင်မှုအန်တီရဲ့ကိုပါရင်ဆိုင်နေရပါတယ်ရမန်နစ်ကစပိန်မှာကျင်းပခဲ့တဲ့နေတွန်းညီလာကန်တို့တန်ကိုရီးယားကပထမဆုံးချိန်တက်ရောက်ခဲ့ပါတယ်ပြီးခဲ့တဲ့နှစ်စပိုင်းကမြောက်ကိုရီးယားကတုံးချီအစင်းတရားကျော်ကိုစမ်းသပ်ပြစ်လုပ်ခဲ့တယ်လို့တန်ကိုရီးယားအမေရိကန်တို့နဲ့ဖြစ်လာနိုင်တဲ့စစ်ပွဲများမှာနျူကလ িয়ার လက်နက်များအသုံးပြုမှုပြောင်းချိန်ချောက်လာခဲ့ပါတယ်ထို့နောက်မြောက်ကိုရီးယားကနျူကလ িয়ার ချိန်ချောက်မှုမှာတောင်ကိုရီးယားနဲ့အမေရိကန်တို့ရဲ့ကြည်လာခဲ့ပါတယ်မြောက်ကိုရီးယားမှာမန်တကယ်ထရောက်တဲ့နျူကလ িয়ার တုံးချီများပိုင်ဆိုင်နေပြီလားဆိုသည့်မေးခွန်းမှာဆွေးနွေးညင်းခုံနေရဆဲပင်ဖြစ်ပါတယ်2018ခုနှစ်ကတောင်ကိုရီးယားဆွေးရည်ခံမှန်းကြံရမြောက်ကိုရီးယားသည်နျူကလ িয়ার ထိပ်ဖို့60ကျော်ပိုင်ဆိုင်ထားကြောင်းဖော်ပြထားပါတယ်ကျွမ်းကျင်သူများကတော့မြောက်ကိုရီးယားသည်နှစ်စဉ်သို့ဤလက်နက်တိုက်တဲ့သို့ထိပ်ဖို့တဲ့6ခုမှ18ခုထိဖြစ်တင်းနေသည်ဟုခံမှန်းထားကြပါတယ်ရှင်နောက်ထပ်တင်ဆက်ပေးမှာကတော့စစ်ကောင်စီနဲ့အကျိုးတူလောက်ကိုင်းနေတဲ့တရုတ်ဝန်ပေါင်းစည်းနေစီမံကိန်းပြန်လည်လည်ပတ်နေပြီးဒေသခံများဝင်ရောက်လောက်ကိုင်းခြင်းမပြုဝင်တဲ့ပေးဆွဲတဲ့စကိုင်းနိုင်ရင်းမှာပင်ခိုင်စားလင်းချင်းမျိုးနဲ့လက်ပတောင်းတော်ဒေသရှိစစ်ကောင်စီတပ်ပိုင်းဥပိုင်ကုမ္ပဏီနဲ့တရုတ်ဝန်ပေါင်းကုမ္ပဏီတို့ရဲ့စည်းနေစီမံကိန်းကိုပြန်လည်လည်ပတ်လောက်ကိုင်းနေပြီးဒေသခံများအနေနဲ့ဝင်ရောက်လောက်ကိုင်းခြင်းမပြုဘဲစီဒီအန်ပြုလုပ်ပေးကြရန်ရင်းမှာပင်ခိုင်ဒါမဆိုင်တပ်ရင်း28ကယနေ့ဇူလိုင်လ7ရက်နေ့မှာတတိပေးစာထုတ်ပြန်ခဲ့ပါတယ်စစ်ကောင်စီတပ်အကျိုးစီးပွားဖြစ်ပြီးကျင်းနီထုလုပ်မှုကိုဒေသခံတွေချိန်ချိန်ကန့်ကွက်တဲ့ကြားကလှုပ်ဆောင်နေရစစ်ကောင်စီနဲ့ပတ်သက်ဆက်နေသူတွေကပွဲစားလုပ်ပြီးအလုပ်သွင်းပေးလို့စေုံနဲ့မှာအလုပ်လုပ်နေသူတွေရှိလာတယ်စစ်ကောင်စီလက်ကိုဆက်ပြီးမလုပ်ဖို့အချိန်ချင်းမြစ်တာရက်ခံထားပြီးဖြစ်ပါတယ်စုံစမ်းတွေ့ရှိခဲ့ရင်ထိထိရောက်ရောက်ရေးယူသွားမှာဖြစ်ပါတယ်ဒါမဆိုင်တဲ့ရင်တာဝန်ရှိသူကပြောပါတယ်လက်ပတောင်းတာမှကျင်းနီစီမံကိန်းကိုဒေသခံများချိန်ချိန်ကန့်ကွက်တဲ့ကြားမှာ2013ခုနှစ်မှာစစ်ကောင်စီဥပိုင်ကုမ္ပဏီနဲ့တရုတ်နိုင်ငံဝန်ပေါင်းကုမ္ပဏီတို့အကျိုးတူကျင်းနီတူဖော်မှုများလုပ်ကိုင်ခဲ့ခြင်းဖြစ်ပါတယ်ဥပိုင်ကုမ္ပဏီနဲ့တရုတ်နိုင်ငံဝန်ပေါင်းကုမ္ပဏီတို့အကျိုးတူကျင်းနီတူဖော်မှုများကြောင့်တဘာဝပတ်ဝန်းကျင်ပျက်စီးဆုံးရှုံးထိခိုက်မှုများဖြစ်ပေါ်ခဲ့ပြီးတာတနိကအဆောက်အဦဖြစ်သည့်လယ်ဒီတိန်ချောင်းတော်ဘာပျက်စီးခဲ့ရပါတယ်ယခုအခါမှာစစ်ကောင်စီတပ်နဲ့တရုတ်ဝန်ပေါင်းသည်ကျင်းနီတူဖော်မှုများပြက်လည်လုပ်ကိုင်နေဒေသခံများပါဝင်ပတ်သက်မှုမရှိစေရန်ကြေညာချက်ထုတ်ပြန်ရခြင်းဖြစ်ကြောင်းတွန်းလင်းတပ်ဖွဲ့များထံကနေသိရပါတယ်ရှင်ဆလပီယာပတိမြို့နယ်တွင်းမှာတယ်လီနော့တာဝါတိုင်းပြည်စီမှု PDF လောက်တာလို့စစ်ကောင်စီတပ်ဆွဆွဲဆွဲတဲ့ရင်အယဝတီတိုင်းပတိမြို့နယ်မှာဇူလိုင်လ9ရက်နေ့ကကန်နီကြီးအောင်စုရှိတယ်လီနော့တာဝါတိုင်းတစ်ခုမှာဆက်တဲ့အကျိုးများပြတ်တောက်မှုဖြစ်ပေါ်ခဲ့ကြောင်းဒေသခံများထံကနေသိရပါတယ်။လက်ကျော်ကြီးရရှိတယ်လီနော့တာဝါတိုင်းချင်းမှာဆက်တဲ့အကျိုးတွေပြည်စီမှုနဲ့ပတ်သက်ပြီးစစ်ကောင်စီတပ်သားများနဲ့လက်အခံဝန်ထမ်းများက PDF တပ်ဖွဲ့ဝင်များလောက်တာဖြစ်ကြောင်းဆွဆွဲပြောဆိုမှုများပြုလုပ်နေကြောင်းဒေသခံများကပြောပါတယ်။လက်ရှိမှာထိုင်းနိုင်ငံကမြန်မာရေနဲ့ပတ်သက်ပြီးစစ်ကောင်စီကိုထိတွေ့ဆက်ဆံမှုကိုကင်ဆယ်ထားပြီးဇူလိုင်လ9ရက်နေ့မှာထိုင်းနိုင်ငံသားဝင်ကြီးဒွန်ပရာမူတိုင်းကနေပြည်တော်သို့နှင့်ချင်းပြန်သွားခဲ့ပါတယ်။မြန်မာရေနဲ့ပတ်သက်ပြီးအာဆီယံနိုင်ငံများကြားမှာသဘောထားကွက်လှဲမှုများကထင်ထင်ရှားရှားရှိနေရအာဆီယံနိုင်ငံသားဝင်ကြီးများစီဝေးသည့်အကြံကွက်လှဲမှုများကိုပို၍ပေါ်လင်းစေမည်လားဆိုသည်မှာလည်းစိတ်ဝင်စားစရာဖြစ်ပါတယ်။အင်ဒိုနီးရှား၊မလေးရှားနဲ့စင်ကာပူတို့သည်ဖိုရန်တို့မြန်မာတို့ပါဝင်မှုကြောင့်ထိုင်းနိုင်ငံ